ดาดานาโรนี่ณท่าว956ซิดนีย์ออสเตรเลียနိုင်ငံซิดนีย์မြို့တရားနာလိုကြကုန်သောတရားကျင့်ကြံပွားများအားထုတ်လိုကြကုန်သောအမျိုးကောင်းသားအမျိုးကောင်းသမီးများအတွေ့ကွန်ခိုရာဓမ္မရိပ်သာကြီးကိုတီထောင်ဖန်ဆင်း ဒေါက်တာသောမတ်ဒေါက်တာရိုးဇနီးမောင်နှံတို့၏ထူးခြားလာတဲ့ထက်သန်လာတဲ့တာတာတရားဖြင့်ဖန်ဆင်းအပ်သောပါရမီဓမ္မရိပ်သာကြီးတွင်တရားပွဲအလှူဒါယကကြီးဒေါက်တာဦးတန်းဖေးတရားပွဲအလှူဒါယိကာမကြီးဒေါငယ်မိသားစုတို့ကယနေ့ဆိုရင်၃နှစ်ရှိပြီ ထက်ထက်တန်တန်တတတရားနဲ့ဆွံ့လွှတ်ခြင်းများစွာနဲ့မြို့တော်လေးပြင်ရရှိခွင့်ကနိဗ္ဗာန်ရောက်ကြောင်းတရားများနာယူလိုတဲ့ပုဂ္ဂိုလ်များအတွက်နာကြနိုင်ပါစေခြင်းဆိုတဲ့ကောင်းမြတ်တဲ့မနတိကာရဖြင့်ကျင့်ပါပြုလို့အပ်သောတရားအလှူပေးပွဲကြီးဖြစ်လေသောကြောင့်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောကြားတော်မူခဲ့တဲ့ဓမ္မခန္ဓာများဆရာထားပြီးတော့ ဦးဇင်းတို့နဲ့တကွာအခုတရားနာလာကြကုန်သောအမိဖညီကိုမောင်နှမအပေါင်းတို့အားအပယ်စင်းရဲ့တန်တရာစင်းရဲကကြွအောင်လွတ်အောင်ကဲတင်သွားတော်မူတဲ့ဂျေဇုတော်ရှင်အေကမဟာပန္တိတမောဂုတ်ဆရာတော်ဖျားကြီးခန္ဓာညာရောက်သစ္စာဆိုင်အောင်ဟောကြားသွားတဲ့တရားဓမ္မများဥထိပ်ထားပြီ အဲ့ဒီဥပနိဒယအတိုင်းပဲတရားနယ်ပဲဂျေဇုစัจကြပါစို့ဆိုတော့ကုဏတကမကြီးတော်မေပလချမ်းကသူလှုပ်ခြင်းနဲ့ကုသိုလ်တရားတွေကိုစံလေးနဲ့ရေးပြီးလှူဒန်းသွားတယ်။တန်ခါတဒိမတန်ခါတော်ကိုယီမှန်းပြီးလှူတယ်။အဲ့တော့ဒီတန်ခါတော်ကိုယီမှန်းပြီးလှူတဲ့အတွက်ဦးဇင်းရဲ့ကပ္ပိယများကလည်းဒီငွေကြီးပမာဏကိုသီးသန့်စင်ရင်ခွဲထားရလိမ့်မယ်။ စင်ရင်ခွဲထားပြီးဟိုမှာလုပ်ငန်းဆောင်တာရွက်ဆောင်တဲ့အဖွဲ့အစည်းကိုဒါပေးရလိမ့်မယ်။ဒါဦးဇင်းနဲ့သက်ဆိုင်တာမဟုတ်ဘူး။ဦးဇင်းစီမံခန့်ခွဲခွင့်မရှိဘူး။သက်ဆိုင်ရာအဖွဲ့ကဒီငွေကြီးပမာဏကိုကင်တွယ်လိုက်မယ်၊သုံးဆွဲလိုက်မယ်၊စီမံလိုက်မယ်။ဒါငကိုတဲကဒကာကြီးဒါလေးကတ်တာလေးချပေးပါ။အလုပ်တွေကများလွန်းတော့မိတ်လျော့ပြီးရောထွေးသွားမှာတဲဆိုးရိမ့်တယ်။ ဆိုတော့ဒီကိစ္စဟာအဖွဲ့အစည်းနဲ့ဆိုင်တဲ့ဒီငွေထူးချင်းငွေကိုအဖွဲ့အစည်းကပဲစီမံသုံးဆွဲလိုက်မယ်လို့ဒီလိုမှတ်ထားရမယ်။အဲ့တော့ဒီကုသိုလ်ကောင်းမှုတွေလောက်တာနဲ့ပတ်သက်လို့ငကိုကတော့မနေ့တုန်းကတဘွားတဲ့နဲ့မဲ့ညာဖုန်ညာရအောင်ဘယ်လိုကျင့်ရမလဲဆိုတာပြောမယ်ဆိုပြီးဦးဇင်းတို့ကဗြိဉ္ဉံခံခဲ့။ ဒီနေ့ကုသိုလ်ကောင်းမှုတွေလောက်ပြန်တော့အေးလေကုသိုလ်ကောင်းမှုလောက်တော့ကုသိုလ်ကောင်းမှုလောက်တဲ့ပုဂ္ဂိုလ်ဒါလေးနဲ့ပဲဆက်ဆိုင်တဲ့တရားလေးလဲဟောအုံးမှာတော်မယ်နောက်မဆိုဒုက္ခမြာကုသိုလ်တွေလောက်ရပါရဲ့ကုသိုလ်တရားနဲ့မဆက်ဆိုင်တဲ့တရားတွေနာကြနေရရင်လဲစိတ်နှလုံးဝမ်းမြောက်ဝမ်းသာမရှိမှာဆိုတဲ့အတွက်ကုသိုလ်ကောင်းမှုတစ်ခုကိုဘယ်တော့ပဲပုံ လောက်ရမယ်ဆိုတာကိုဒီနေ့ပြောမယ်ဟောမယ်နော်ဦးဇင်းတို့ဘဒ္ဒကပ္ပမှာလေးစုမြောက်ပွင့်တော်မူတဲ့ဂေါရမဖယားရှင်ကဟိုသာဝတိပီဇေတဝန်เจ้าမှာတရင်သုံးနေတယ်သာဝတိပီဇေတဝန်เจ้าမှာဖယားအဆူဆူလက်ထံမှာနာမည်အမျိုးမျိုးပြောင်းခဲ့ပေမဲ့ထူးခြားတာလေးတစ်ခုကတော့ အဲ့ဒီဇေဒဝန်เจ้าမှာဖရာတရင်သုံးတဲ့ဂန္ဓာကုဋိတိုက်ကညောင်ဆောင်လို့ခေါ်တဲ့ဂရင်ပေါ့လေအဲ့ဒီဂရင်ခြေလေးเจ้าနေရာကလေးကတော်တော်လေးထူးခြားတယ်ဘယ်လိုထူးခြားသလဲလို့မေးရင်အရင်ရင်နောင်တော်ဖရာတွေဖရာတွေလက်ထက်တုန်းကဒီเจ้าနာမည်ဟာဇေဒဝန်မဟုတ်ပဲတပါးသောတပါးသောနာမည်တွေဖြစ်လိမ့်မယ် เจ้าရဲ့ဒီဇိုင်းကလည်းအမျိုးမျိုးပုံပုံကြီးရင်ကြီးမယ်ကျင်းကျင်းမယ်ချွင်ချွင်မယ်ခေါင်မိုးပြားခြင်းပြားမယ်တို့ပဲမဲ့ထူးခြားတာကအရင်ဖရာတွေလည်းအဲ့ဒီနေရာမှာဂဒင်လေးချတရင်သုံးဂေါရမဖရာရှင်လည်းအဲ့ဒီနေရာမှာဂဒင်လေးချတရင်သုံးထူးဆန်းတာအဲ့ဒီဂဒင်ခြေလေးเจ้าနေရာဖရာလေးစုတလုံးချခဲ့တဲ့ဂဒင်နေရာတသွေးမတိန်း
Sanchi Damien Malo, Didi Jaja Pit. Now, women, Rimaria, Piasian letter, Ladinia Margatin Licha, be the Dinto Ome. Pabulo Pia, Nazu, the Londinia ma, that we may think that him don't the Lelome, Eddie Niago, a young bubido. Sajawara take the tongue and nab your madigo, the yayi, and yay see, take Julie she. You down when Lishi. Then Eddie Nia Liha, Tujare Dwe, Pia Asusu. Mason Lodden Yagalipite. Eri the young song liboma, Gering liboma, Uzen Gorama Piashinga. Tanya do aka, Luce de chain, Tayali, no long doin be nida. No long doin be nido. Eri Gana goody died who don't lend one win it. Not deva daddy, a myaji su will be yout laddy. Now deva daddy su will be yout dog. Payashian go to Miago, locally chi, not so that madakly yap be the guy locally chi, you debut. Payashian go to Miago, the managa do dope day. Sounds long tiny, the lomishibu. Not do ya yoga canaga, no, no, no. Yogan the bandam panzin be madda yap be the you debut. You debut, ne yene. Not that the vaga, mianali, new yunging in a she twat be the to Payago shouted. Shemyare Davido, good we lee shop yazipia. Goodo de yasura, be so on look at the pia. Ma be so in no a kama noun da yada de pia. Agudo go to a tego ma bureau. Agudo, low me the so in of him, so joji be mesura, tego ma bureau. Goodo look da down ma, below loa. He's on loa made it. Mabye zoyin naung akama baya naung da yari. Dizaga li gu uzenga si put jibui kana kana biyo me. Pazwa dizaga li a yeji lun lu. Muyen payashen goro miya hore zagaro mahok bibu. Dobe me ane debe dudu wabe na le mu loy ang biyo biya ni daba. Tu jiro na daro na da miya naga nyu ni de. Tabido li lubi luta na do nga. Nyaswa payaya dada na do ne dui de paya. Yahandanga do miaule, genu vada paya. Genu vin genu jado leve, Davidoga, let o chi mobi, yo yo de de break than taya, wasa zagadi, mabio, let o chi be a yo de bute. The gesa garwa, gudo, lido, malomi boo paya. Genu yo met genu de. Lao de vada chi bido, liza de abutamu, the gesa garwa, gudo, lo de la, malo. Malora do gudo, bizon, and I'm a bizon. Diniama da Luma dama gudo lumatene, no. Lao chi be the gana, you de bu like da le da gudo, damube, the gesa, garawa gudo, and a debido malomi boo. Debido mesoya, debido lube, payada da naro ju, ginude, yahandanga domia duel, yum yum shoshan noxade. Eduga debido de daraga, lao gli chi, kali nyo bido. That is a garawa gudo loaded pia. Erabia, studies a jabby nabby be pielado. To the bago liza daddy eri bogoa, do do a jo baby do. Do go liza de nabayik daddy she de pia, like thy one wine. The widow not do nabay pia. A thy wine a nanny do. Ho dange jin that lavi so in do got a thy wine a miam ya, the widow a thy wine a machida lao shia so do. Do ladine ladine. The widow my jow the lulu, yon the lulu, a yo de be a dom lulu pinny day. The chain on a do let that another net do it by yet da. Go let that another net do it by yet da. Do let you that day, go let you that day. Tabeme do a locally cheat day. Goodo lee puta doada ne. A yo be the chanado, the widow a goodo, noun daddy. Yanni de pia, pian lumiado, pupia. Tayang Davido shall touch in the Kexalia, you yugaliva, paya. Good do dea soda, be zone on look at day. Mabie zone in now a car, now da ya that day. Uzin good yoda shiela. Good do dea lodo, the gown nabi yaw needed so be met. A changing, choyan them in yard and nade, choyan them in ned and nane. Shin like they got choyan them in ned and naga, say one along yung at the lulu jow, the lulu land, the lulu pit de soda. Gong the yella. Good old Lodonga, bees on Lola, my bees on Lola.
ဒီကြိမ်အကျိုးပေးတဲ့အချိန်ညမှာပြင်လို့ဆင်လို့မရဘူးနောင်တပဲဖြစ်နေတယ်အဲ့တော့နတ်တွေလည်းနောင်တရတတ်တယ်ဆိုတာဒကာတော့နန္ဒရီသတိထားပေးပါဒါနဲ့ခုနနောင်နတ်သားတပါးကလောက်ကလေးချီပြီးရှေ့ထွက်လာတယ်ဘုံတော်လုံးနေရာကြီးမြတ်တော်မူတဲ့မြတ်စွာဘုရားရှေ့ရနတ်သားရှောက်တာသိမ့်မှန်တယ် တပည့်တော်လည်းမြတ်စွာဘုရားသာသနာနဲ့လှုပ်ဘဝတုန်းကတွေ့တယ်သာသနာတော်ကြီးညိုတယ်အဲဝမ်းမြောက်ဖွယ်ရာဇာကားများနဲ့နှုတ်ခွန်းဆက်ယုံတယ်မကတပည့်တော်လောက်ကလေးကြီးခါလေးညှို့ပြီးတော့အရေးမနှိမ့်အောင်လာလို့ရှင်ဘေးရှောင်းရှောင်းပြီးတက္ကလာတပည့်တော်အယုသေးပြုပါတယ်ဘုရားဦးဇင်ကူပြောတာရှင်းရလားဒါပေမဲ့ဘုရားတပည့်တော်တန်ဃာတော်များကိုဒီနေရာမှာတရင်သုံးပါလို့ နေရာထိုင်ခင်းလေးမပေးမိဘူးဗျာနေရာမလှူမိဘူးဗျာဘာမလှူမိတာနေရာမလှူမိတာတပည့်တော်စိတ်ထဲထင်တာကမြေခွက်ဝဲလှူမှနေရာလှူတယ်လို့ထင်တိုက်တွေသိနေဆောက်လှူမှနေရာလှူတယ်လို့ထင်တာအဲ့လိုထင်ပြီးတပည့်တော်အဲ့ဒီအလှူမလုံးမိဘူးဗျာအလှူပြေစုံတာလားမပြေစုံလားပြေစုံတာတပည့်တော်တန်ငယ်ချင်းကတော့မဟုတ်ဘူးဗျာပခုံးပေါ်မှာတင်ထားတဲ့နာငယ်ပိုင်းကလေး ဒီနာငယ်ပိုင်းလေးဖြတ်ပြီးဖုံလေးပါလေးခါပြီးတယ်လားဒီနေရာမှာသတင်းသုံးပါဗျာရှင်များတို့ပင်မမာတယ်ဗျာဣရိယာပုတ်မြတ်တောင်ဒီနေရာမှာသတင်းသုံးပါတို့တငယ်ချင်းကတော့ရသမြအကုသိုလ်လေးသူယူတယ်ဗျာနာငယ်ပိုင်းလေးနဲ့ပိုးဖက်ကလေးပါတော်မဟုတ်ပါဘူးတခါတခါမှတော့နော်နာငယ်ပိုင်းလေးခင့်ပြီးတကလားဒီနေရာလေးသတင်းသုံးတော်မူပါဗျာဒီနေရာမှာအပန်းဖြေတော်မူပါလို့နေရာကလေးပဲနဲ့တော့လှူခဲ့တယ်ဆိ
ဒါပေမဲ့ဘုရားသူ့ဘုံဘိမ့်မှန်ကြီးကြည့်လိုက်တော့ခန်းခါနာနာကြီးကိုဘုရားတပည့်တော်မှာနေရာမှာလူခဲ့တဲ့အတွက်ဘုံဘိမ့်မှန်တော့ပောက်တော့ပောက်ပါရဲ့သူ့ဘုံဘိမ့်မှန်နဲ့ကြည့်မယ်ဆိုရင်အိုးသေးသေးလေးလေးဖြစ်နေတော့ဘုံဘိမ့်မှန်ကြီးကြည့်နေရင်တပည့်တော်မှာအလိုလိုနေရင်အားတွေပဲနဲ့တော့ငင်းနေနောင်တတွေပဲနဲ့တော့ရဒါကြောင့်တပည့်တော်ကိုယ်တွေလေးရှောက်ချင်နေဘုရားကုသိုလ်တရား
Kuzin ku biyo de ti ta bo bao ye la. Kudu riya biyo zong lo de zwa da ku biyo ni da no. Ta ne, nao na ta da ba le lo ku li chi vi twa la le du le ve miya na ka ka nyu nyu ve. Na lu biya ma ta da wa do ku yin ji ang song ma do mu de miya swa pa ya. Si si na ta ri biyo da du lo ku dui di pa ya hok de hok de. She had not that we love the widow, the lubi lutana donga. Just what we had that another net do it, eh? Paya demi dami yan langa domia let do it again, the widow that daddy ya shun lans one net. Shun lans one never no concert de zagari, kayi ujo, you de zagari, biore, bio yo de maga. Locally, chi, you de bide. Jim young and lalimia do lucian, the widow langa do you uza bide, paya. The widow knockali soglo. Elumuli de Vido. The Gesa Garawale Kudo, you are a paya. Then Ida, then Ida. Wasn't better, she and la. Boda Bada and Tonga, wasn't no Bama Bima. The Gelumia, Dangaromia, and Biga Boguria. Oh, the Gano Baconi, Shin and Lesia. Dutch and let Dagniama Bijabu. Oh, Yurian Nangamia. Now Gani Pono, you may do it, Anne. No, Nalan don't allow so that your jalipsis and minkalipsis. Eddie mean it all. Number one, a jubilee, guamago. Did another net land top be mean not than we got yaddy. Bayale. A goody bogo, a low chee be the gana, a yo de rebu be the gana. The gara gamaro, di goodo, let looked it. Low yo de maga, woo, we are the widow gali. Oh, nea ludes on a jowny, they need sow look nine mile. Nea luda mobabu quay. Idia bog up in yon yan, idea bogo. Deny better that number never that. Do need time wood way. King Jimmy, luckily, in a pongly valley, though be the widow of a combo, my dear, had it. Nanga finally, King Jimmy, Shemia, demother, and don't move by Dima Chamizo. Idia book a bump sheet or move out near lay the widow, Lugetti. Tabby me, near bed, Lugetta. The widow, my son, he gone in Maluga, Bupia. The widow, Tenagali, who son Luder so, him wedding, young Yazwane. The low luma alumia de tinida. Gongbe, mombe, so that Henley yard in a luma alumia de tinida. The widow machina saw a knee a young jan chimon your caliso door.
ดาวเนาะหลุนยอกมาบ่ผู้โซบิเนียเนาะหลุแก่เดซาเสียตอกเสียเดเนาะหลุแก่เยล่ะหลุแก่ครับมาหลุบ่เผียมาหลุมีบ่เผียตะบี้ดอกกูตัวมาปี่ส่งบ่บ่เผียตะบี้ดอกยังไม่สวยจ้ะเนาะเนียทายเงินไปยုံเดมากาบอ๋อแม่อายีจีน่ะก้าวน่ะมอนดาเดเสดนาดาดายากาผู่เส้นบ่หลุยิงบากว่าโซบิตู้มาชื่อเดซ้องกะลีอณีผิ่ๆอาจารย์ผิ่ๆ ตะบังกาซาไม่ย่าดองตะซ้อนตะหยอกมาผิ่ๆตูก็โจซาปั้นซาเนี่ยหลู่เด้พะยะซินเย่ไปแม้บะหลู่หลู่บาเลยโจซาปั้นซาหลู่เด้เนาะอุเซนบอกดาชี้ยันล่ะปี้ส่งมาหลู่หมี่ยวเด้มะทินเนี่ยน้วนบ้าเด้แท้กะโกเป้ชู้ฉ่ําไปหลู่ไล่แล้วเป้ดาหลู่หมี่ยวดาเป้เอ้อหลู่หมี่ยวดอตู้หลู่กะตะบี้ดอหลู่แท้ปี้ส่งเด้พะยะปี้ส่งเนาะสุติสิทธิ์จาณัฐบีผิดดอก ตู้ปုံไม่มันกุบไม่มันจี้จี้เจเจผิดไปแม้ตูรู้มานัดโตยอาหารผิดเนี่ยนัดโตยอะต้องส่งปิสิริยาตะบี้ดอแท้ป้อนี่เดมะนี่เดชินญาเยล่ะมะนี่ดอพะยาตะบี้ดอเอ้อน่ะเมียนในเมียนในตู้ลายินโกเว้ละอุจีอะดอมะโลโลดุตกยะดอมะโลโลอโยเตเปยะดอมะโลโลผิดๆนี่ล่ะพะยาอะกูจะมาดอเปลี่ยนลุไม่ยะดอหนองดาเว้เบ้เนี่ยดอยะดิถ้าจังตะบี้ดอตุ้ยเดอตุ้ยจုံยะเบียวยะเย็นเนาะกุตุเตยาโซดา ปี้ส่งอ๋องลุกอะเดมะปี้ส่งยินนองคานองดะยัดดะเดตะบ้อปอกจะเยล่ะครับครับหอบีตาล่ะครับครับหอบีตาဆိုတော့ထပြီးတော့ဟောမှာပဲတဝက်တော့ရောက်နေပြီတဝက်တော့ရောက်နေပြီဒါကြောင့်တခါတလေညဦးဇင်းတို့မှာဟိုမဒီမှာဟောထားတော့တခါတလေညဘယ်နေရာဟောလို့ဟောမိမှန်းအောင်ဘယ်နဲ့တော့မသိနိုင်ဘူးဖြစ်နေတယ်အေးကိစ္စမျိုးဆက်ပြောမယ်အေးတခါတခါမတို့တဲ့ ဒါနဲ့နောက်နတ်သားတပါးလဲလက်အုပ်ကလေးခြီးပြီးတန်ခါလာရှောက်ရှာတယ်။ရှင်များတပိတော့လဲရှောက်အောင်မယ်ဖေဟာခုနနတ်သားပြောသလိုပဲဖေဟာကုသူတရားဆိုတာပြည့်စုံအောင်လုပ်အပ်တယ်မပြည့်စုံရင်နောင်ခနောင်တရရတယ်ဆိုတာသိမ့်မှန်တယ်။တပိတော့လဲလူပြည့်လူထာနာတုံးကညစွာဖေဟာသာသနာတော်နဲ့တွေ့တယ်နှုတ်ခွန်းဆက်တဲ့ဇာကားတွေရည်ရွှင်ဝမ်းသာတဲ့ဇာကားတွေပြောတယ်လက်အုပ်ခြီးတယ်ဟိုနေရာလေးလဲပေးတယ
yin ta win ji bi lo ba ne do tin na a da ne da bi lo ai ma da da bi lo ya mai su ya da ma ho bu shin phya a chain le mya ya me so yin le da bi lo go nya swa phya shin go do mya so ma de sa ga le ta khon phi phi da bai phi phi ho do mu ba phya lo da bi lo ta ngai chin ya ta ya na de tu ta ngai chin ya ba na de ta ya na ตุกะတော့หลู่ปี้ดาเว้ซอบี้เตย่านาได้สิยောက်แห่ล่ะยောက်ပါดาဖြင့်เตย่านาได้กุตุตุตันตันปี่สงนาล่ะไม่ปี่สงนาล่ะไม่ปี่สงวูเปียเอ้อดาตะบี้တော့สุเตสิกจาบีนับบียောက်တော့เปียตะบี้တော့ก็เตย่ามานาเก้တော့บุฑุตะก็ไม่จ๋วยวะนัตทะเพิ่นอสีเวเปียวจาจีโซจาจีโซตะบี้တော့มาบ่ามาไม่เปียวหน่ายบุตอกเตจีแพลเน้นตะโลเว้ยชี้แห่ล่ะเตย่านาได้ปกโกจาတော့บุฑุตะก็ม้าณีတော့ นัตทะเพิ่นอสีเวมาเปียวเสียชีโดโดดอกๆอู้ส่องบีเปียวหน่ายเนาะตู้เลซ่าได้ปยิตัตฤชีတော့ตูก็ตะบี้ดอเดอสินน้ําเมียนบีน้ําเม้นนี่บาฤဖြစ်နေတာตะบี้ดอก็ยูยูนัตตูก็น้ําเม้นตูลาบีโซตะบี้ดอมาเล่าอุฤชีย่าดาเนี่ยทีโมย่าดาเนี่ยดูตกย่าดาเนี่ยโซတော့ตะฉิ่งน้องก็ตะเงินจีนตาตนาတော့เนี่ยไม่ตุ่ยพูโซเนี่ยท้าไล่ป่าတော့มะลูกแกไม่ตั้งแกพูโซแลท้าไล่ป่าတော့ลูกแกตั้งแกบาเยต้าเนี่ยเตย่านาได้กุตุ
Agu, Nabi Yodo, Dodo Jigo, Chinidi Guanido, Dobido, Era, Mien, Nang, Mien, Nang, Sate, Chandara, La Sierra, La Sierra. Nong Daddy, Mayabula. Dajang Kudu, the Yasuda, Bizzo, on look at them, Mabizzo, you know, I can't now die yet that day. The Bob of Jayala. Tanet, now not that of Agale locally, she be she to be shout shouted. Don't be very, you know. Kudu, the Yasuda, Bizzo, on look at day, Dali Mata. Shemya, the widow level, shall be as the Omia, she not that will obey. Go jump, go shout out by Ome. The widow Lubi Luta Nagam Yaswabia, Dada Nane, do the Pia, Dada, the Ated, the Nane, Shulan, and Yanata, do it. No causes as a gari, le biore, Pia, le ugly, chicali, new, be you the le buba, the Pia, the Gaza Garawa. Tabi and Gobe, Nia, Tangemia, and Nang Swando, the widow, Luba, the Pia. Ga Lando in a Gaboma, Yahan, Langado, Mia, do ye. Oh, Shemia, Dinia, Mother, don't know Muba, Pia. So be the Nia, Tangemia, go, leve. Baby, the gun, not Lubari Pia. Luyo de Maga,
တပိတော့စားမယ်ထဲကမချမ်းသာပေမဲ့ကိုရှိတဲ့ထဲကနေမြဝေပြီးတစုံတန်းတစုံတယောက်မှတန်းတယောက်မှဒီလိုလဲတပိတော့လှူပါတယ်ဖေရလူယုံတယ်မကတရားလဲပါနဲ့တော့နားတယ်ဘာနားတယ်အေးတပိတော့ခက်တာကနားနေယုံပဲဖြစ်တယ်ဖေရနားတဲ့တရားမမှတ်မိဘူးဖေရနားတဲ့တရားပါနဲ့တော့မှန်ပါဗျာမှတ်မိတာကလဲကုသိုလ်ဒုတမျိုးလို့မှတ်နော် တရားခဏခဏမှတ်မိနေတယ်နှလုံးသွင်းနေတယ်ဆိုတော့ဒီတရားခဏခဏမှတ်မိတိုင်းနှလုံးသွင်းတိုင်းနှလုံးသွင်းတိုင်းကိုယ်တန်တန်ကုသိုလ်တွေမရဘူးလားမရပါဘူးဗျာတပိတော့နာတော့နာတယ်ဗျာနာယုံကလေးဖြစ်နေတယ်ပေါ့ပေါ့တန်တန်လေးနာယုံကလေးဖြစ်နေတယ်မှတ်မိရဲ့လားမှန်ပါဗျာအဲ့ဒါတပိတော့တကယ်ကြီးကတော့မှတ်မိတယ်ဗျာမှတ်မိတော့အကြောင်းတိုက်ဆိုင်လို့များစကားလေးပါလေးများပြောရင်အေးဒါဒီနေရာမှာဖခင်
နေတာတပိတော့တော့နာတော့ကတော့သူလိုပဲနာလိုက်တာမမှတ်မိဘူးမိတ်သွားတယ်သူကတော့မှတ်ထားတယ်မှတ်ထားပြီးအကြောင်းတိုက်ဆိုင်ဒီနေရာတော့ကဘုရားကဘယ်လိုဟောတာအမတ်တရားပြန်ပြီးပြောနေတော့ဘုရားသူကုသူကတပိတော့ကုသူတဲ့အင်အားပဲနဲ့တော့ကောင်းအင်အားမကောင်းဘူးလားကောင်းပါဘူးကောင်းတော့ဘုရားသုတေစိတ်ကြပြီးနတ်ပြီးဖြစ်တော့သူကနတ်ဘုံနန်းနန်းတပိတော့တဲ့အစင်နန်းပဲနဲ့တော့ညင့်တပိတော့ကဥပမာပြောကြကြီးစတုမဟာယေလောက်နတ်အောက်နတ်တွေဖြစ်သူကအထက်တန်းနတ်တွေဖြစ်သူလာပြီဆိုရင်ကိုထိုင်တဲ့နေရာကဆင့်ပေးရတယ်တစ်ချိန်လုံးကတငယ်ချင်းဖြစ်တယ်ကုသိုလ်တရားလည်းပဲအတူလုံဖို့လုံဖက်လုံဖြစ်ရတဲ့အတန်းနဲ့သူကုသိုလ်လေးကကိုကုသိုလ်တဲ့ပိုပြီးပြည့်စုံသွားတာနဲ့အကျိုးပေးကမရှင်းသာအောင်သားနေတယ်ဒီအချိန်ကျမှတပိတော့ဘာမှပြင်လို့မရတော့ဘူးနောင်တပဲပဲနဲ့တော့ရနေရဒါကြောင့်ဒီကိစ္စဟာတပိတော့ယင်တဲ့ကတကယ်ကိုနှစ်နှစ်ကာကာခံစားပြီးတကလားမြတ်ဗုဒ္ဓကိုဟောတာပါဗျာကုသိုလ်တရားဆိုတာပြည့်စုံအောင်လုပ်အပ်တယ်မပြည့်စုံရင်နောက်အခါနောင်တရတတ်တယ်ကဲနည်းနည်းလေးဒီလောက်ပြောပြီဆိုရင်အားလုံးသတိထားဖို့တော့ဘယ်နဲ့တော့တရားနာတာချင်းတူပေမဲ့ဒီတရားတစ်ပုဒ်ထဲကိုနာတာချင်းတူပေမဲ့ကုသိုလ်ချင်းမတူရင်အကျိုးပေးခြင်းလဲအဲ့ဒီအချိန်ကျမှနောင်တတော့မရကြနဲ့မရကြနဲ့နာလဲနာမှတ်မိအောင်လဲနေကြဒါနဲ့နောက်နတ်သားတစ်ပါးကလက်အုပ်ချီပြီးရှောက်ရှာပြန်တယ်သူလက်မျက်နှာညှို့ညှို့ငငယ်ပဲရှင်များတဲ့ရှိရနတ်သားတွေပြောတာတွေလည်းမှန်ပါတယ်ဗျာတပိတော့လည်းမြတ်စွာဘုရားသာသနာတော်နဲ့လူပြည်လူဌာနတော်ကကြုံခဲ့တာပဲဗျာပါဆိုအလဲရအချက်တွေလွတ်သွားပြီရှင်းကြရဲ့လားအလဲရအချက်တွေထက်ကပြောတော့ညင်းငွေ့မစိုးလို့လွတ်လိုက်ပြီတပိတော့လည်းသံဃာတော်တွေ့တဲ့အခါစွန့်နေကုန်းနေလှူယုံနေမကဘူးဗျာတရားလည်းနာတာပဲဗျာတရားလဲဘယ်နဲ့တော့နာပိတကလားမှတ်လဲဘယ်နဲ့တော့မှတ်ထားပါတယ်ဗျာတဲ့အကြောင်းတိုက်ဆိုင်ဘုရားကဒီလိုဟောတာပဲလို့အကြောင်းတိုက်ဆိုင်တဲ့အခါများတပိတော့ပြန်ပြီးတော့လဲပြောလို့ဆိုလို့ရှိပါတယ်ဗျာတပိတော့အဲ့လိုပြောတတ်ယုံလေးနဲ့ဂျေနတ်နေတယ်ဗျာပြောတတ်ယုံနဲ့ဘယ်နဲ့တော့ဒီတရားရဲ့အကြောင်းကိုစိတ်စိတ်ငုငုစိတ်ထဲကစဉ်းစားကြံစည်တဲ့သဘောမရှိဘူးဗျာအကြောင်းတိုက်ဆိုင်မှာဘတ်ခနဲ့ပြောလိုက်တာပဲရှိတယ်အဲ့ဒီတရားရဲ့အခြေအမြစ်တွေအဲ့ဒီတရားရဲ့သဘောတဘာဝတွေကိုအကျေချဲ့ပြီးစဉ်းစားကြံစည်တဲ့ကုသိုလ်တော်တပိတော့မလုံးမိဘူးဗျာတပိတော့တငယ်ချင်းကတော့အဲ့လိုမှုတ်ဘူးမှတ်မိုံနဲ့မကအဲ့ဒီတရားကိုစဉ်းစားတယ်ကြံစည်တယ်ဟောလိုက်တဲ့ပုဂ္ဂိုလ်ကဟေ့ဟိုဘက်ကဒုံးလို့မြည်လိုက်တယ်ကွာအဲ့ဒါတခြားလားအတန်လားအတန်ဒုံးလို့မြည်လိုက်တာပါတော့အတန်ပုဂ္ဂိုလ်တ ত্ত্ব ယောက်ျားမိန်းမဟုတ်ရဲ့လားမဟုတ်ဘူးဟောတဲ့ပုဂ္ဂိုလ်ကအဲ့လောက်ပဲဟောတယ်ဗျာဒါပေမဲ့တပိတော့တငယ်ချင်းကလေအဲ့တရားကိုမှတ်မိယုံတယ်မကစဉ်းစားတယ်ဟိုဘက်ကအဲတကားတကားမတော့နေကောင်းရင်လားလို့လှမ်းပြောတယ်အတန်လဲပဲပုဂ္ဂိုလ်တတ္တဝါလားအတန်ပဲလားတန်ပါပဲဗျာဝုတ်ဝုတ်ဝုတ်နဲ့ဟောင်းနေတာလဲဘာတော့အတန်ပဲဆိုတော့ဟောတဲ့တရားကတပုတ်သေးဖြစ်ပေမဲ့အကျဲ့ချက်အကျဲ့ချက်စဉ်းစားလိုက်တယ်နားလေးပါလေးများချီလို့စီးလို့နားလေးပါလေးများညှစ်တယ်အတန်ကြားရရင်လဲဒါပုဂ္ဂိုလ်တတ္တဝါလားအတန်ပဲလားဒီလိုအကျေချဲ့ပြီးစဉ်းစားတယ်အဲအကျေချဲ့ပြီးစဉ်းစားတော့သူခမညာအားလတ်တဲ့အချိန်ကလေးဆိုရင်တရားအကြောင်းပဲစဉ်းစားနေတယ်ထွေလီကာလီတောင်စိတ်မြောက်စိတ်ကိလေသာစိတ်တွေလာသေးသလားမလာပါဘူးဘာပဲစဉ်းစားတရားပဲစဉ်းစားတယ်နော်တရားပဲစဉ်းစားတဲ့အချိန်တွေများလားလေးလေးကုသိုလ်ကဘယ်နဲ့တော့မများဘူးလားမများသလားအားလုံးသဘောပေါက်ရဲ့လားနာယုံတယ်မကမှတ်မိရမယ်နာယုံတယ်မကဘာလဲတော့
Mami yong de maka jangzi bo go ma lo bu la. Era dabi do tang ngai jan si da phaya. Pyo de tabo ma de tabo ha yok ko wa de lauk be pyo lai de. Da ne tu wa da le kan ji de ma de da le yok ba be kwa. Da le kan ji de da le ma le da le ba de do. Elo tu a je che bi san san le do shwe mi shi bu wa ngwe mi shi bu ga yok be kwa. Tai mi shi bu ga ga mi shi bu ga yok be kwa. A je che le le tu tan nan ku do sait de ya a jing jing phit le so do. Tapi do ku do de tu ga bo pye song ne. Tu ku do de ba de do. Ma pye song mu la. Tu a mhat mi yong ne ba de do. Mhat mi da. Tu tan ngai ya mhat mi da ko jan si da. Tu ye la. Tu a ba yong ne. Mhat mi yong ne. Mammy, you know, mammy, so bian bian me, a jong dice, my bio beard. A jong my dice, I do a loba zay, doda zay, and a mate, I like it. Go do the nagging out of you. Did the yago bag, a pamba, a lele, janzi nido, do than the akudo, piquen, manevula. The ya janzi no akudula, kudula. Kudo, a changing, a changing pit. The yago, a jay, jay, bian bian, nale. Edo, do kudo, a davido, kudo, de, banero. Nya, need eh. Along the Boba Yella. Edom Yanni Dobia, Sudis, they let Yabi, Nabi, Lepshipago Pia. Do God, La Life is so like then a young or say a lame woman in it, the Goshings or in a Lara Pia. Nanganoga, the Nagin Pippi, me. A good of Boaga, Chabi, the Gala, the Goshings or Anubori, Gimani, or Dugla, a Lulu name, the widow, my Jetim Pianian Tabi, Chalk the Lulu Pit. A Lulu name, Manina Matang and Low Chibi, do I don't meet here. The chain no one do neko net, other not on it, do get a matubula. The yan nagaya, I go matubula. Oh, do nya yin yang do, go nya yin yang do let do lo, the yam mammy, bong jing on matubula. Oh, do be lutana, do I june, the widow I june, think maqua bupia. Shinya yella. Tabi me, bea, do ga era, canakana, janzi senza, the widow era, the riyama bio, the dreamia de jia loba, dodan and nido, do gooduga, the widow goodo de bezo no. A jobi got bani da. Jobi that a goochin yama bian do it ega. Same you mena, same memaji yedru, do do it, calling ngoni at a bian moram of puyevu. The boba yella. Jobi maguabula. Tabim a bian luga. Mayara, the bit on nounda, bevenedo. Yanida, daja, she and nadari, biodalu, shantalu, think my nepaya. Kudo de yasuda, piezo on look at it. Mabie zoe, now a car nounda yami. တက္ကရာကမှာဒီလောက်ပြောရင်ကိုလုတ်ခဲ့တဲ့ကုသိုလ်တရားတွေဟာပြည့်စုံတယ်မပြည့်စုံတယ်စဉ်းစားဖို့တော့ဘယ်နေတော့တက္ကရာလေးတက္ကရာကမှာတော့အဖေတွေအမေတွေနေဆိုင်ရောက်လို့ဆွန်းတော်ကြတာဒီလည်းမရှိဘူးလားရှိပါတယ်တက္ကရာလေးမကိုအိမ်မှာကုသိုလ်ကောင်းမှုလုပ်ပြီးဘုရားနေကစားတဲ့နာဖုံးတော်ကြီးဆွန်းကြွေးတာတွေကောင်းမရှိဘူးလားအဲ့လိုကြွေးကြတဲ့ကဆရာတော်တန်ခါတော်များကတက္ကရာကမှာတွေကိုချီးမြှောက်
มามีเด้มามีเด้ล้วပြောတယ်ပြောကြမှာပဲအဲ့မှတ်မိတဲ့တရားအကျဲချဲပြီးတော့ကောစဉ်းစားရဲ့လားလို့မေးရင်ကောစဉ်းစားပါဘူးညာမှတ်မိရင်တော်ရောပေါ့မှတ်မိတယ်လူတွေကြားထဲမှာကိုကမှတ်မိနေတာတော်တော်ကိုခေါင်းတစ်လုံးမြင့်နေပြီးတော်ပြီဒါလို့နဲ့နေရတဲ့ပုဂ္ဂိုလ်မမြောက်လားမြားသလားအကျဲချဲစဉ်းစားမှဒေသနာအကြောင်းကိုပို့ပြီးတက္ကະတက္ကະမှတော့၃ဘက်မြင်၄ဘက်မြင်ယုတ်လုံးကြွတဘောပေါက်မှာပေါ့ အဲ့ဒါကွာသွားလို့ဟိုမှာနတ်သားကနောင်တနဲ့ပဲနဲ့တော့ရှောက်နေတာကဲအားလုံးသဘောပေါက်ပြီနော်ဒါနဲ့ဘုရားရှင်ကိုတော်မြတ်ကစိတ်စိတ်နေတော့သူပြောတာမှန်းနေတော့စိတ်စိတ်ပဲနေလိုက်ဒါနဲ့နောက်နတ်သားတစ်ပါးလောက်ကလေးချီပြီးရှောက်ပြန်တယ်ဟာရှင်ဘုရားရှေ့ရနတ်သားတွေရှောက်တာသိမ့်မှန်းနေဘုရားတပည့်တော်လည်းပဲလွန်လေပြီးတော့အတိတ်ဘဝကမြတ်စွာဘုရားသာသနာတော်နဲ့ဂျုံနဲ့ယဟန်သံဃာတော်များကိုပြ
ဒီကနေ့ကျွန်တော်အနေနဲ့နိုင်စွမ်းသရွေလှူပါတယ်ဗျာတပည့်တော်မချမ်းသာပေမဲ့နိုင်စွမ်းသရွေတပည့်တော်လှူပါတယ်ဗျာလူယုံနဲ့မကပါဘူးဗျာရှင်များတို့ကိုမြတ်စွာဘုရားကဘယ်တော့ဘယ်ပုံများဆုံးမှာပါတယ်လေဗျာအဲ့အချိန်လေးပေးနိုင်ရင်တပည့်တော်တခွန်းမဲရရနှခွန်းမဲရရတပည့်တော်ပြန်ဟောပါဖရာဆိုပြီးတရားလည်းပဲနဲ့တော့နားနားတဲ့တရားကိုလည်းဟောတဲ့ပုဂ္ဂိုလ်ကအတန်ဝင်အောင်ဟောနေတော့ ငါကမေ့ပြလို့မတော်ဘူးဆိုမှတ်လဲပဲနဲ့တော့မှတ်ထားပါတယ်ဒကာဒကာမတို့လို့ပေါ့ရှင်းကြရလားမှတ်လဲပဲနဲ့တော့မှတ်ထားပါတယ်ဖရာမတ်ယုံနေမကဘူးဖရာအိမ်ပြန်တဲ့အခါဒါလေးလဲပဲနဲ့တော့စဉ်းစားပြီးအကြေချဲ့ပြီးစဉ်းစားပါတယ်ဖရာအေးအေး
Sinza be me payare. Eddie, Sinza de ya a dime, my jimmy bupia. De ya dime barero. Be there dime banero. My jimmy. We bother not low, low dala, my low dala. My jimmy wood, my jimmy wood. My jimmy do, the widow of ya, we bother nan yang alamaya. We bother nan yama maya and do a cheap you be de yare, menyam punyang or yadala. Menyam punyama, maya boozoing. Aria la putuzena. Putuzen so a better got long long bay la. Long long bay puno. Ero the bit of ya, the yamajim and a sooty zay jar like of ya. The bit of a nut or nap, a putuzen nap ye need eh. Bana putuzen nazo da gudo gamu a shame going pianja daddy. Gudo gamu a shame going barero. We bada na loda la maloda la. Maloda dati go quiet. This I got the yella. I'm a dee in the gara gamagudo a shame going bianja daddy. Okay, dambonya, daisy, na gama, you bat, gadenga dabawaka, dambi, dambat, dambuna, gesandi, dog gadeng. This I'm a dee, dainty magua. Nama, luma, sedja, nama, the jam, movia, jama, pit, don't bale. We want an amateur of this alamadim. Dainty lab yo yella. This amadi deity magua luma sajya yo yo menamo sajya wurime luma sajya na madaja na dama bachi bache outdanza na mobu na do the name the jame luma sajya na madaja mobya bjama eri nat de de mene bjama ma pit don bale kanabio gue kudo shega paume beywa yamye dadi Good share like that, eh? Biambi da gana, a believer benedo, jada de. Ero da vidoma, nabima, not do ye. Pioshuans yadu in a doing the abime, now jonga, ma evu shinidi. Bama evu. Now jonga, mero da vidoma, biobio shinina yella. Oh, I lubi lutana, don't got the yamajangero, putuzin, a pin and napshinide. Putuzin, a pin and napshide, so ye. Kudo shelo shin ao bian ja dat de a believer dang sao tho tan ja dat de er li byo sia dwe bi me ma byo nai bu phit ni de shin ya la byo sia dwe bi me ba ne do ma byo nai no tu naung da ma ya bu la ya da la nau chang e da la ma e da la nau chang ma e do da bi do phya naung da ri ya ni de da chang phya da bi do shao chin na ga Kudo de yasura, be so on, look at the pia, the bit of gang kudo, do be so by it. We but the nice shooter, nyan kudo, malong me there, ma be so no. A kudo, putus in napshed, do shes, shes, ya, gomba, de pia, barredo. Dada nado net, maduibula, do the la. Majino bula, gino the la. De yago manabula, naya the la. Narago, mammy, nine net, swango, machibula. Bali, lo, lo. Eh, Jim Domuli, Mapa, like look, Butus and Napian, the video, Shasia, Gonapia, Era, Nanda, Veneto, Yade, Dajon, the video, Shoutavia, Zipia. Kudo de Yaso, Abizo, on low up, Badavia, Mabizo, and now uncan, Nanda, we Veneto, Yada, Badapia. Yana, Nun Yung and a shop. Tane Jan, not that we love, Yung Yung Shushin, lovely Chibi Piacenta. A knee jual, a knee gala, be the Pia shouted. The widow Ruga Pia, now da mayado babu Pia. Now da mayazo, the widow Kudo de Adi, Bizon da go Pia. Lubuwa donga miazo Pia, da nado ne jone, Yahandangado, Miago, Bion Bion Shushim, Yanatane, Kayi Ujo, Bude. Tabi, Iria Bomyada, Bazi, Jinjunga, Nia, Tangim Yale, Lude. Edabian da bid that Hara Titiga so that die. Yahandangado, Mia, the Yajin don't be me. Kana shinido, ahara le lule me lo. Miambi da gara, davido li, basa madana lo shin pin. Pyo yi bari madana o no yi li sa. Son li da zon da yang ma sa, davido nine swan do yi luge vade paya. Luge yo ne magabe, miaboda, mido, mi bong hoja vadale, soma vadale sobi, da sin kan bi da yale nage vade paya. Nare kamale, wuji danji nara maho pupaya. Mamma da da nego, nage vade paya. Mada yo de maga ei de ya lego li, senza bi, senza bi. Miaboda, a lodo go che, twenbi, da gala, senza, janzi li, shibade paya. Elo janzi de a dime,
ยุคนี้นั่นเนี่ยเพี้ยหมู่เป็ดหมู่တွေကိုမမြင်မြင်အောင်လဲရှုပါတယ်ဖုရားဖြစ်ပြတယ်သူမရှုဘူးလားရှုသလားရှုတယ်ဖုရားရှုတဲ့အခါတချို့သောပုဂ္ဂိုလ်များကလည်းပဲအိန္ဒြေတွေဘိုးတွေညီပြီးစူးစမ်းလိုက်တဲ့အခါလူပြေမာတယ်ကိုပဲသောတာပန်တီးခဲ့ပါတယ်ဖုရားတချို့ပုဂ္ဂိုလ်များကလည်းသေပေါက်သေဝရောက်တဲ့အထိအိန္ဒြေဘိုးမညီလို့မဲ့ညာဘုံညာမကြပေမဲ့စွန်းစွန်းတမ်းမှာ တရားအလုတ်ကိုလက်မလွတ်ဖဲနဲ့စုတေစိမ်များကြခဲ့ပါတယ်ဖုရားအိန္ဒြေဘုံညာရင်တဲ့ပုဂ္ဂိုလ်ကြတော့မသေးခင်အစောကြီးတည်းကသောတာပန်ဘယ်နဲ့တော့တီးမယ်ညာနုတဲ့ပုဂ္ဂိုလ်များကြသေးကောင်းပေါင်းလည်းဖြစ်တာတောင်မှသောတာပန်တီးရလားမတီးပါဘူးမတီးပေမဲ့လက်လျှော့ရလားလျှော့ရှော့ဒါကတော့မသေးပေမဲ့တကောက်ဇွဲနဲ့မကြိုးစားဘူးလားကြိုးစားသလားကြိုးစားပြီးစုတေစိတ်ကြခဲ့တယ်ဖုရားစုတေစိတ်ကြခဲ့တ
ကိုယ်ကနတ်ပြီးသောတာပန်တည်တဲ့ပုဂ္ဂိုလ်တွေလည်းရှိတယ်ဖုရားတချို့ကြတော့လည်းပဲနတ်ပြီးရောက်လာတဲ့ကလူပြီးလူဌာနကစိတ်ကိုပွားများအပ်ပြီးတော့ယဟန်တော်တို့အဘိညာရဲ့ယဟန်ကိုပြောတာပါနော်အဘိညာရဲ့ယဟန်ကယဟန်တွေကနတ်ပြီးတက်ပြီးတရားဟောတဲ့ကအဲ့တရားနာရလို့ဩဒါလူပြေတော့ကျင့်တဲ့တရားပဲဆိုပြန်ကျင့်တဲ့ပြန်ကျင့်လို့သောတာပန်တည်တဲ့ပုဂ္ဂိုလ်လည်းရှိတယ်ဖုရားတဘောပေါက
ma ho be me na a chin chin pyan ho de na dhamma gatika ri ho de daya na bi o di daya ha lu bi lu tha na jin ne daya be so pyan jin lai do na nyan that that ne jin no ai a chin ja ma todda ban di de na twi le shi ba de phaya tabaw paw ye la da pyin a ngai sia lo da la di bwa ma mae nyan phu nyan ma ya aung ma ya sei aung do nya mya jin la ke me so naw bwa ma re be mae nyan phu nyan ma ya nai bu la The two miajalo, the yaw damagariga, hoarded, the yan nalo majo be me. Go te a yan suit is a jabby, nab yi pianide. The yan chin dombo, chin dombe, yogi, hound a chin chinga. Oh, and then not that go yaw the la, and then not the me go yaw the la, do lubi lutana donga, li who bottom me yak daji, do abi de yari benedo. Nage jada, jinge jada, so be. A chin chin pian land that he be like lo. Eri chin yama, jin lo lebe. Nanyan teten a gin or doda van dida gomachina bula. Edelo edelo ne we badana logo located to a jumo yo penne. Lubi ma di gindi, madi nabi ma di, doda van di. Doda van dido a better garbanero. Baby, vaya. A better gar baby, Zorovia, the widow, a dozen at the same, me other than me and we. Neighbor, some wimbo bejan, she dode. Pian so nesia, pian jazia jaw. Machine would be all of the need or yenema. Popo Baba Bio Bio Shun Shun Nina in the Pia. Do you know that Yazia Jow? Paros of Kudo dia Bapillo, Piezon. Kudo dia Piezon is a weeper than a dying on Logma, Kudo dia Piezone, Dago Piochen. Within Badan Shiela, Wale Lume, Panale Lume, Tile Lume, oh, Eddie Kudo dia Piezon Nagar of Yuzizura, a de bonita. Edo Elum, your Piezon Jesu Yampin. So nice ya John go over Nedo. Machine nine or boo. Mobuna Hudala. Oh, did never the Gadagama who gong so dead by the living quid harry at the debola rally. Was never a she and la. Edo did the Badagaji Ula no daddy la Lujara, really. So Luda the Boba, you see a diddy garo. Net dine, Mobula Bodala. Do not like me and be nice, Yaja. She woo. Eh, Tavian Loga Meloga, Bale Lumay, Kudo de Abiezo on Luxura. Kangku do de maka barero. Nyangku do ba lokse jena. Baku do ba lokse jena. Kuna kudo de kangku do de malokne lo biora mopuno. Do dole nyangku do lokma pi zonda. Ba lokma. Kuna kangku do swa binang zia jonga. Mashibu naune sole at the kabo ma naune sole. At the kabo ma era. Aku biore de the nam yu. Majabu de boko miajaro. The choga biore, the widow of ya, Malu bude alumashi on lo, Dali, Lu like, Lu need a paya. Wasn't better, she and la? Malu bude alumashi on loaded. Then Ali, Lu like Panale, Lu like Tile, Lu like, the Lole Malula, Lu the la. Eh, era, Kangudo, she did it, Barero. Kangudo, she do, the Cavaloma, born it, you see the bone dyed beef, Lu own not, Nyangudo, Mabayan, Gudo, Biazon, de lo, Biolo, Maya.
ဥစဉ်ကူပြောတာရှင်းရလားအော်စတြေးလျတနိုင်ငံလုံးကထွက်ကုန်တွေကိုလှူလှူတကဘာလုံးကထွက်ကုန်တွေကိုပဲလှူလှူအဲ့ဒါဘာကုသို့ကံကုသို့ဘာတိသွားရမယ်ညာကုသို့ထိသွားမယ်တော့တော့မေဘယ်ချမ်းတို့ရေးတော့မေရီချမ်းတို့ရေးကံကုသို့ပြင်ဘာလုံးအောင်ညာကုသို့အဲ့လိုကုသို့လုတ်ရင်တော့ဒါကုသို့တရားမပြည့်စုံဘူးလားပြည့်စုံရင်ဖြင့်ကုဘဝသောတာပန်တိလဲအပေတကားပိတ်တာပေါ့ နောက်ဘဝနတ်ဘဝမှာနတ်တို့ညာထက်ထက်နဲ့ကျင့်လိုက်လို့သောတာပန်တည်ရင်လဲအပေတကားမပိတ်ဘူးလားပိတ်ပြီတဆင့်နဲ့တဆင့်အထက်မှတ်တွေရပြီနိဗ္ဗာန်မဆံဝင်ဘူးလားအဲ့လိုပုဂ္ဂိုလ်မျိုးကျတော့နောက်ကြောင်းမအေးစရာအကြောင်းပူပန်စရာအကြောင်းပြောပြောရွှင်ရွှင်နဲ့နိဗ္ဗာန်ဆံဝင်နိုင်တော့တယ်နောင်တရစရာမရှိပါဘူးရေလို့ကြံတဲ့နတ်တွေကဘုရားမလျှောက်ဘူးလား အဲ့တော့ဘုရားရှင်အေးကွဲကံကုသိုလ်ပြင်ညာကုသိုလ်ပါလုံမှာကုသိုလ်တရားပြည့်စုံနေဆိုတာမင်းတို့လည်းသိပြီးသားပဲကံကုသိုလ်များတက်တက်လုံမယ်ဆိုရင်တော့တဆင့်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 ကြံနေတော့အကျိုးပေးကချာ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 နေတော့နောင်တတွေရပြီလိမ့်မယ်စသည်ဖြင့်ဘုရားကလည်းအဆုံးအမဒေသနာတွေမပေးဘူးလားပေးပါဘူးပေးတော့နောက်တနေ့နတ်တွေလည်းပြန်ကြွနောက်တနေ့မနေ့ကြတော့ဘုရားရှင်ကိုတော်မြတ်ကဓမ္မသီလာတဲ့ကြွသံဃာတော
kwe. Di na dia xiao dua de, kudu dia sura barero. Piezo wang loa de, ma piezo yi, nao ka nao da ya da de. De lo de a chin, da babi daba xiao xiao dua de kwa. Nao piezo na da de ga do pin, da bi do ga do pia. Nao da ya zia ma shi babu paya. Nao da ya zia ma shi bu sura, da bi do kan kudu a bin, ba kudu lo. Vipatana sura nyang kudu no. Yang kudu bang long ni doh, tapi doh abe dah kabe bi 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 aja sih aja, masih buat aku aku di ni doh piya, nampak aja sih, masih buat nanti kan shock doh tak kuat, elok cerita doh le, ngapa ya dah dah doh jinai doh ni dong jong ni dong mah, kang kudu ni maga, yang kudu bang long jah kuat kudu dia biji song ang lo, biu kudu dia biji song ang malu mi nampak aja mah nampak dia panai doh, ya le me kuat cerita doh, hahu ada penyi. ห้าวว่าเด็กเป็นยี่ห้าวว่าวาเป็นยี่ใจสิ่งเดียวเนี่ยมาเชื่อกันบีเนี่ยกูดูเลยเนี่ยลูกเขาเลยลูกจะจำบ้าลูกพยายามมาได้ดอมบุลาได้ดอมเนี่ยได้มาตั้งอารมณ์ยากอะไรน่าจะเรื่อยด้วยแต่การะก็มาอริยาเมอดีดียากจะเดี๋ยวลูกมาสิจเนี่ยดีมาเลยลาดูเบ้ทีนี้ลูกเชื่อใจกันเลยเบ้กังกูดูเบียนบากูดูบ้าลูกอเมส่วนเด็กอะไรก็มามีอะไรกังกูดูเบียนบากูดูบ้าลูกอเมนาว่ากามาอดีตลูกนั้นจะเรียกบอกกูดูเลยสิเดเชื่อมีอะไรลูกจริงเลยลูกบ้าพยาปลาสาวลูกจริงเลยลูกบ้าพยาเชื่อมีอะไรเนี่ยเด็ดลูกนั้นลูกบ้าพยาสบิเชื่อมีอะไรอันมุดเด็ดลูกจะได้ก็ไม่ใช่บุลาเอรีลูกเรียกบอกกูดูเลยบ้าลูกบ้าเอาไหมยังลูกบ้าเอาไหมบ้าลูกบ้าเอาไหม ถ้าเป็นกังกูโดเป็นยังกูโดบ้าบ้ามากูโดเดียเปียโซงเนี่ยลูกมาเปียโซงยังน้องขาน้องได้ยาได้แต่พอเปล่าเยล่ะถ้าเป็นยังกูโดมีทุกจุดจุดมีเสลุไลลูกเลี้ยมเลี้ยผู้ดีในแบบมาสามุล่ะในแบบโซดาลงยาดันดันบ่หันน้ำไม่เสียล่ะเปลี่ยนในนาฬิกากูโดลูกเปลี่ยนในนาฬิกาเปลี่ยนมีนาฬิกากูโดลูกช่วยยันเต็มมีอะไรช่วยยันเต็มเนื้ออะไร กังกูดูโลบงบิมันจีดาริงเงดาริสิ่ดละยังกูดูเยอะอาสงอยากดูอันดีมาบันไดในบ้านสังเวบีโซลงยันดันดันบ่หันน้ำไม่บันเดอมาชีมาชีดูเส้นเสียเส้นเสียมาลอยช่างดาริไหนเสียมาลอยบันเดอมช่างดาริอันไหนขยันดากูเป็นเลยเป็นมันจีเสียจินดมิโอลมาสิจเนบ้าขยันละอันไหนขยันละกูจะไปดูเสียละ กูการจะดีดีน่าเลี้ยงถ้าเรามาพิจารณาไม่ได้เป็นนักการจะดีอยากฉลาดเลยกูแต่งบุรีจีเด็กกูการแต่งการเด็กกูการเด็กมอเรียนเนี่ยก้าสูรุ่นนี้มีน่าเลี้ยงบ้านเนี่ยเงี้ยตัวอันไหนขยันดูแต่พอเปล่าเยล่ะถ้าเป็นนักการกรรมมาดูกูก็ตามมาบอกกูส่วนกูเป็นนักกูเด็กอารมณ์มันได้ยกเสียงอยู่บ้างก็ชั่วโมงเด็กบอกกูมีน่าลาบิสูรุ่นนี้สิกาบ้านเนี่ยเงี้ยตัวเลยว่าสูรุ่นไหนขยันดู ลงยันดันน้ำบ่หันน้ำไม่ใช่อันไหนขันนี่อะไรอันไหนขันนี่ได้หาเป็นเลยดูขาดจะมีอยู่หรือไม่บ้างก็เรื่องมีน่าเนี่ยอันไหนขันยาดอยเนี่ยดอกกับบุรีลองได้เด้ก
ကိုယ်တဲ့နေနာနဲ့နှိုင်းရပြန်တော့လဲကိုကိုကိုမြောက်ကြွမြောက်ကြွနဲ့မာနအပူတွေလောင်တတ်တယ်ဘာတွေလောင်တတ်တယ်မာနပြုတာတရားပုဂ္ဂိုလ်များတခါလေးဗမာပြည်မပြန်ဘူးလားပြန်ပါတယ်ဗျာတရားနိုင်ငံသားပြည်စီလေးတွေနဲ့သုံးဟဲဆွဲရွာတွေဘာတွေများရောင်ရွာလူတွေကကိုမော်ပြီးငေးပြီးပဲနဲ့တော့အမေသူငေးပြီးကြည်လေးလေးကိုရဲ့အမူအရာတွေကဘယ်နဲ့တော့ ແມ່ຍມຍາວຈွာມຍາວຈွာລາແດມານາມີດີລောင်နေດາບາມີດີລောင်နေດາບາມີດີລောင်နေດາປະຊາຕູອະໄນແນກູອະມຽນດາກູພະພູຊິນເປັດດາຊິຫຍັງລາດາຈັ່ງອະໄນຂັນຍາແດຕະບໍຊິຫນີເປັນລຽນກິເລດາມີຕະມີມີດໍບັນແດລောင်နေດັດແດເອີ້ລະລົ່ງຍັນຕັນນັ້ນບົງວ່າແນ່ໄມ່ຊິແດໄນບັນຈາດໍໄນຊິຫຍາແລ້ວບັນແດມາຊິບູຫາໂຕໄນບັນກະວົນວົນຈີງະໄນບາກະໝ່ໄຕໄຕເລລູແລ້ວບັນແດມາຊິ မရှိတော့မချမ်းသာဘူးလားချမ်းသာလားဒါကြောင့်နိဗ္ဗာန်မှာလုံးရတန်တန်ပုံဟာနမိတ်နှိုင်းရှင်အတော့အရာတို့မြည်သည်မရှိလို့မှတ်ပါသဘောပေါက်ရလားအဲ့ဒီနိဗ္ဗာန်စာဝင်နိုင်ဖို့အတွက်ကဝိပဿနာအလုပ်ဉာဏ်အလုပ်ကလေးလုပ်ဖို့မလိုဘူးလားလုပ်ပါဘူးဒါကြောင့်ကံအလုပ်အပြင်ဉာဏ်အလုပ်ပါအလုပ်မှကုသိုလ်တရားပြည့်စုံတယ်ကုသိုလ်တရားပြည့်စုံမှဒုက္ခခတ်သိမ်းချုပ်ငိမ့်တဲ့နိဗ္ဗာန်ရ
babulo ma bida galaka alo abinya alo babizo on loche abhi. Go now da go shin nine on joza jazzy gong daddy.